is a slow driver he is a slow runner အဲ့တော့ slow ကို adjective လို့သုံးလို့ရတာလူတိုင်းသိပြီးသားဖြစ်ပါတယ်သူရဲ့ adverb က slowly ဆိုတာလည်းသိပြီးသားဖြစ်ပါတယ် she is a slow eater အဲ့တော့အစားအသောက်ကိုဖြည်းဖြည်းပဲစားတတ်တဲ့သူ she is a slow eater I'm a slow my friends are much brighter than me I'm slow that means I'm not clever this thing is so slow so that means this thing is boring it doesn't have much excitement and action this thing is so slowဒါကတော့ slow ကို adjective လို့သုံးပါတယ် slow ကို adjective လို့သုံးလို့ရတာလူတိုင်းသိပြီးသားဖြစ်ပါတယ်အဲ့တော့ slow ကို verb လို့လည်းသုံးလို့ရပါတယ် for example traffic slows during rush hour အရှိန်နည်းနည်းလေးနဲ့ဖြည်းဖြည်းလေးသွားနေတာကို slow လို့သုံးပါတယ် slow down when you drive through the rain slow down when you drive through the rain အဲ့တော့မိုးရေထဲမှာကားမောင်းရင် slow down အရှိန်လျှော့ပြီးတော့မောင်းပါ as soon as the rain started to slow we left as soon as the rain started to slow အဲ့တော့ started to slow ဆိုတော့မိုးကလည်းတဖြည်းဖြည်းနဲ့နှီးသွားရောဆိုတော့မိုးတဲကြီးမဲကြီးမရွာတော့ဘူးပေါ့တဖြည်းဖြည်းနဲ့တိတ်ခါနေလို့အရှိန်လဲလျော့သွားရော we left အဲ့တော့ထွက်လာခဲ့ကြတယ်ပေါ့ as soon as the rain started to slow we left အဲ့တော့ slow ကို adjective လို့သုံးလို့ရတယ်လို့ verb လို့လည်းသုံးလို့ရပါတယ်